ိုင်ငံသားပိုင်လုပ်ငန်းတွေပြည်တွင်းမှာလာရောက်ဖွင့်လှစ်ခဲ့ပြီးမယ်ကိုရီးယားနိုင်ငံမှာသွားရောက်လုပ်ကိုင်ခဲ့တဲ့မြန်မာလုပ်သားတွေအနေနဲ့လုပ်ကိုင်ကွာခြားမှုတွေရှိနေတာကြောင့်ပြည်တွင်းမှာအလုပ်ကိုင်ပြန်လည်ရရှိဖို့ခက်ခဲတွေရှိနေသေးတယ်လို့ကိုရီးယားပြန်မြန်မာလုပ်သားတွေကပြောပါတယ်စတီမာလ10ရက်နေ့ကကိုရီးယားပြန်မြန်မာလုပ်သားတွေကိုပြည်တွင်းရှိကိုရီးယားနိုင်ငံပိုင်လုပ်ငန်းတွေမှာခန့်အပ်နိုင်ရေးဆွေးနွေးပွဲကိုရန်ကုန်မြို့လော်တယ်ဟိုတယ်မှာပြုလုပ်ခဲ့ပါတယ်။ဒါမျိုးလက်ကြည့်ရောလဲဒီရွေးကြောက်တယ်ဆိုတော့ကျွန်တော်တို့ဒီမှာလုပ်ခဲ့တဲ့အလုပ်မျိုးဒီမှာလုပ်ဖို့ပြင်မယ်လို့မထင်ဘူး။ဘာလို့ဒီမှာလုပ်ခဲ့တဲ့လုပ်ငန်းကဘာမှညာဖမ်းမှမလို့ဟာကျွန်တော်လုပ်ခဲ့တဲ့သုံးခုဆိုတော့တစ်ခုတော့ဝါဆာဝါဆာတို့ကြီးတယ်ဝါဆာဒီဝိုင်းတွေတော့အဲ့လောက်ကြီးတယ်ဝါဆာလောက်တော့နောက်တစ်ခုဆိုလို့ရှိရင်ပလတ်စတစ်နဲ့ချီမြှောက်ထောက်တယ်အဲ့ပလတ်စတစ်နဲ့ချီမြှောက်ထောက်တာအဲ့လိုမျိုးပဲဟိုဝါညာလုံးဝမရှိတဲ့လုပ်ငန်းနောက်ဆုံးတစ်ခုဆိုလို့ရှိရင်ဒီဘာမှမဖြစ်ဘူးနောက်ဆုံးတစ်ခုဆိုလို့ရှိရင်လုပ်ခဲ့တဲ့သုံးခုလောက်ဝါညာလုံးဝမရှိဘူးနောက်ဝင်လို့အဲ့တော့ကိုရီးယားလည်းပညာရှင်တွေနဲ့လုပ်ခဲ့တာအဲ့ဆက်ရတော့လုပ်လို့ရတာဒါပေမဲ့လည်းနည်းနည်းလားဆက်လောက်အဲ့လားဆိုတော့ဒီမှာပြန်လုပ်ပေးဖို့အတွက်ကိုကဘာပြင်ညာမပါဘူး။အပြင်ညာမပါမလားဆိုတော့ဒီမှာသွားပြီးတော့ကျွန်တော်ကအင်တာတောင်းပြီးယူမယ်ဆိုလို့ရှိရင်ကိုရီးယားကတော့နည်းနည်းပါးပါးတိတယ်ဆိုတော့အဲ့လောက်ပဲရှိတယ်။ပြည်တွင်းမှာလာရောက်လုပ်ကိုင်နေတဲ့ကိုရီးယားနိုင်ငံသားပိုင်လုပ်ငန်းတွေမှာပြန်လည်လုပ်ကိုင်နိုင်စေဖို့ကိုရီးယားနိုင်ငံမှာလာရောက်လုပ်ကိုင်ခဲ့တဲ့အတွေ့အကြုံရှိမြန်မာလုပ်သားတွေကိုအလုပ်ခန့်အပ်နိုင်ရေးပြန်လည်ခေါ်ယူဆွေးနွေးတာဖြစ်ပြီးလုပ်ကိုင်ရရှိသူတွေအတွက်ခက်ခဲတွေကိုလုပ်ငန်းတွင်ရောက်မှသိရှိရမှာဖြစ်တယ်လို့အစိုးရပြည်ပအလုပ်ကံရှာဖွေရေးအေဂျင်စီကပြောပါတယ်။ဒါတော့ဗောနော်ဒါပထမဦးဆုံးအကြိမ်ဖြစ်တဲ့အတွက်ဟိုဒီအလုပ်သမားအလုပ်ရှင်နဲ့အလုပ်သမားနဲ့ဗောနော်အလုပ်ရှင်နဲ့အလုပ်သမားအာဟိုဆက်ဆံတဲ့အခါမှာတော့အဲ့ဒါတော့ကြိုပြီးတော့ပြောလို့မရဘူးဗောနော်အခုဒီဆွေးနွေးပွဲကတော့ဒါအလုပ်ကံဒီမြန်မာနိုင်ငံမှာရှိတဲ့ဆက်ယုံတွေမှာကိုရီးယားပိုင်ရှိတဲ့ဆက်ယုံတွေမှာအလုပ်ရှင်တွေကနေပြီးတော့အင်တာဗျူးမယ်ဒီဟိုကိုရီးယားကနေပြန်လာတဲ့လုပ်သားတွေကိုဗောနော်အင်တာဗျူးမှာဖြစ်တဲ့အတွက်ဒါအခုနောက်ပိုင်းမှာအခုသူတို့လုပ်ငန်းဝင်တွေမှာရောက်မှာပဲသိရမှာပါရှင်။အခုလောလောဆယ်တော့ကျမတို့ကကြိုပြောလို့မရပါဘူးရှင်။ဟာမြန်မာနိုင်ငံကနေကိုရီးယားနိုင်ငံကိုနှစ်နိုင်ငံအစိုးရချင်းချင်းသဘောတူညီမှုဆေးလွှတ်မှုစနစ် EPS နဲ့တွဲရောက်လုပ်ကင်ခဲ့ပြီးလုံတက်ပြေးပြီးမြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာတဲ့လူဦးရေ100ကျော်ရှိတဲ့အနက်80ကျော်သာပြည်တွင်းမှာလုပ်ကင်ရမယ့်အလုပ်ကင်ဆွေးနွေးပွဲတွေကိုတက်ရောက်ခဲ့တာဖြစ်ပါတယ်ရှင်။